နေတူးနဲ့မင်းသမီး6ဦးပါဝင်တရုတ်ဆောင်ထားပြီးယတနာတိုက်ရှာပွေတဲ့တဲကျက်ရုပ်ရှင်စကားကိုလာမဲ့အော်တိုဘာလ5ရက်နေ့မှာယုံတင်ပြသတော့မှာဖြစ်ပါတယ်ကျက်သားပါအောင်ကျက်သားပါအောင်ကျက်သားပါအောင်ရဲမဲစတင်ပါအဲ့ဒီဇကားရဲ့အထူးပွဲကိုတော့ဒီကနေ့မနက်ကသမရရုပ်ရှင်ရုံမှာပြသခဲ့ပါဗျ။အေးဒေါ်လေးရဲ့ယောက်ျားတယောက်ကရိတ်လို့ဆောင်းလာပြီးတက်ခဲ့တာလေ။ယောက်ျားတယောက်ဘယ်ယောက်ျားတယောက်လဲ။ဒီတော့အောက်ကြီးမှာယောက်ျားပဲနေအောင်ရှိလို့လေ။ငါသားတရားခံအစ်စ်ဆိုရင်လေ။ဂျူရီယာသားကမင်းဖြစ်သွားလိမ့်မယ်နော်။ဘယ်ညာဒီကဆက်ရိုက်မယ်လို့ဆုံးဖြတ်လိုက်ကလေးကဒီဥစ္စာတွေကိုလို့ကြော်ဖြတ်ရမယ်စိတ်တော့ကတွေရောက်မယ်ပြန်မှန်းမယ်ဒဏ်ရံကျက်တွေရမယ်ကိုလို့တွက်ပြီးသားဒါပေမဲ့အဲ့ဒါတွေကိုလို့ကရုပ်ရှင်ပြလိုက်တဲ့ချိန်မှာပြိတ္တကဟကောင်းလိုက်တာအားလို့ပြောလိုက်တဲ့ချိန်မှာအဲ့ဒါတွေကိုကြောက်ပထမဦးဆုံးနေဆက်ရိုက်ကလေးကကိုလို့တို့တောင်းပွားပြီးသားတလင်းကောက်ပြပဲပြီးတော့ဒုတိယရက်ကျတော့တိပြမောနဲ့ရှော့ဆင်းတော့လက်ကြီးတွေကိုလက်ပွားပြသွားတယ်ဟောဒီလက်ဆွေလည်းတော့တိတ်မိတ်တယ်ကိုပြောတာဆက်နေကြပိုက်အများကြီးပါအခက်အခဲပြန်ပါညီမတို့ဆယ်လပိုင်းနိုင်ရနေကြရင်ဒါတည်းကျအဖြစ်ကားရင်ညီမတို့မေးအဲ့တော့ပြည်တည်လိုက်ကြည့်ပြီးပဲတန်းတည်းကြဖြစ်ပါကြပါတယ်ပြီးတော့ဒီကားလေးကိုကျင်းတကယ်ကိုအမြင်သက်ပေါ့နော်ပြီးရင်ဒီကားလေးပြနေတဲ့အတွင်းမှာကစားမေးပါလေလို့ကျွန်မလည်းကြားတယ်ပေါ့တော့လူစားကရုပ်ချက်ထူလို့ရတယ်အဲ့တော့ဒီကားလေးကိုကြည့်ပြတဲ့အခါမှာလည်းညီမတို့ဒီချာလေးကြည့်နေကြပါတယ်အဒီမှာ question ပေါ့နော် question answer လေးတွေပါတဲ့အတွက်အဲ့တော့ပြည်တည်လဲကြည့်လဲကြည့်ရတယ်အဒီလိုမျိုးအဲ့ဒီစကားမှာနေတူးနဲ့အတူနေမျိုးအောင်တင်စာဝင့်ကျော်ရွှေသမီးရင်လက်နန်းခင်စေယမေမြန်နိုချောကလျာတို့ကအဓိကပါဝင်တရုပ်ဆောင်ထားပါတယ်တကယ်တော့သူကမင်းကိုမကွေးခပိုက်ပိုက်ခဲ့